မင်္ဂလာပါရှင်လင်းပီလောမကျေးဇူးပါတယ်ဒီနေ့မှာတော့အချို့အချင်းအဆက်အရသာရှိတဲ့ကျောက်ခေါကျော်ကိုလွယ်လွယ်ကူကူမြင်မြန်ဆန်းဆန်းနဲ့ကြော်သားမှာဖြစ်ပါတယ်ရှင်ကျောက်ခေါကျော်လို့ပို့အတွက်အရင်ဥဆုံးဒေဝရဲမှာစီထည့်ပါမယ်စီကိုအနေငယ်ပို့ထည့်ပေးပါမယ်စီပူလာပြီဆိုရင်ပပလီတာတဲ့ကျက်သွန်ဤကိုထည့်ပေးပါမယ်ကျက်သွန်ဤတွေအနေငယ်နွမ်းလာတဲ့အထီကိုကြော်ပေးပါမယ်ကျက်သွန်ဤတွေအနေငယ်နွမ်းလာပြီဆိုရင်စိတ်ထားတဲ့ခန်းကျင်ဤကိုထည့်ပါမယ်အရသာအတွက်ပန်းရောင်စားအနေငယ်ထည့်ပါမယ်ခင်းကျင်ဤတွေအနေငယ်နွမ်းပြီးပြော့လာတဲ့အထီကိုကြော်ပါမယ်ခင်းကျင်ဤတွေနွမ်းလာတဲ့အထီကိုစောင့်နေတဲ့အချိန်မှာကြက်ဥကိုခလောက်ပါမယ်ကြက်ဥ၃လုံးအသုံးပြုပါမယ်ကြက်ဥ၃လုံးကိုခေါင်းမက်ပကံ၃လုံးထဲမှာဖောက်ထည့်ပါမယ်ကြက်ဥတွေကိုစားအနေငယ်ထည့်ပြီးညက်နေအောင်ခလောက်ပေးပါမယ်ခင်းချင်သေးတွေပျော့ပြီးနွမ်းလာပြီးဆိုရင်ခောက်ထားတဲ့ကြက်ဥကိုထည့်ပါမယ်ကြက်ဥရေတွေပြန့်သွားအောင်အတွက်ဒဲဥကိုအနည်းငယ်လှည့်ပေးပါမယ်မြုပ်တီးအစိမ့်ထည့်ပါမယ်ကြက်ဥတွေတစ်ဖက်ကကျက်လာပြီးဆိုရင်နောက်တစ်ဖက်ကိုလှန်ပေးပါမယ်ကျုပ်အဝိုင်းပုံစံမပြတ်အောင်အတွက်ပကံပြားကိုအသုံးပြုပြီးအထောက်အောက်လှမ်းပေးပါမယ်အထောက်အောက်လှမ်းပြီးသားကျုပ်ကိုဒဲဦးလေးကိုဒီတိုင်းပြန်ထည့်လိုက်ပါမယ်ကျုပ်တစ်ဖက်ကကျက်ပြီးဆိုရင်လွယ်ကူမြန်ဆန်ပြီးအချို့ချင်းအဆက်အရသာရှိတဲ့ကျုပ်ကြော်ကိုထမင်းပူပူနဲ့တွဲစားဖို့အတွက်အစနစ်ဖြစ်ပါပြီရှင်အားလုံးပဲစောင့်ကြကြပါစေကျမရဲ့ vlog ကိုအဆုံးသတ်ကြည့်ရှုပေးတဲ့တုံးတောက်ချင်တိုင်းကိုကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ဤကျန်းမာခြင်းများနှင့်ပြည့်စုံကြပါစေ။ကျမရဲ့ vlog ဒီကိုကြိုက်နေတဲ့တည်းဆိုလို့ရှိရင် subscribe နဲ့ notification နှိပ်ပြီးတော့လဲအပိထားကြပါအောင်ရှင်။